အားလုံးပဲမင်္ဂလာပါဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ဒီစီစည်းတုတ်တာနဲ့ပတ်သက်ပြီးတော့မှမျှဝေပေးမှာဖြစ်ပါတယ်အဲ့တော့စီစည်းဆိုလို့ရှိရင်ဒီလူနေရာတွေမှာတုတ်လဲဆိုတော့စီစည်းကိုတစ်သားပေါင်းလေးနော်တကယ်လို့ဥပမာဒီအိမ်မှာဆိုရင်လည်းနော် chocolate ပေါ့နော်ကြီးပေါင်းလုပ်ငန်းတွေနောက်တကယ်ရွက်တွေနောက်ဗရင်ပေါက်တွေလေကားလက်ရန်တွေရဲ့နောက်တစ်သားကြမ်းကင်းတထုမျက်နှာပြင်နဲ့ဖန်မျက်နှာပြင်တွေမှာဒီစီစည်းကိုအသုံးပြုရပါတော့အဲ့တော့စီစည်းကိုသုံးမယ်ဆိုလို့ရှိရင်အရင်ဦးဆုံးဘာတွေလုပ်ဆောင်တင်လဲဆိုလို့ရှိရင်ဒီစေးသုံးမဲ့မျက်နှာပြင်ပေါ်မှာအပေါက်လေးတွေအကြောင်းလေးတွေရှိနေတတ်တယ်ပေါ့နော်အဲ့တော့ပထမဦးဆုံးအဲ့ဒီအကြောင်းလေးတွေအပေါက်လေးတွေကိုဖာထေးတဲ့အနေနဲ့အရင်ဦးဆုံးပတ်တီးနဲ့ဖာထေးပေးရမယ်ပေါ့နောက်တစ်ခုကပတ်ကောဘဆာတန်ရှင်းပြလို့မှာပေါ့နော်ပြီးရင်တန်ရှင်းတဲ့မျက်နှာပြင်ရရှိပြီဆိုလို့ရှိရင်သူ့ရဲ့မျက်နှာပြင်ပေါ်မှာဘာတစ်ချက်အရင်ဦးဆုံးတုတ်တင်လဲဆိုတော့ခံစည်းတစ်ချက်တုတ်ပေးရမှာပေါ့အဲ့လိုမျိုးခံစည်းတုတ်ပေးလိုက်ခြင်းအပြင်ဥမာဒီတစ်သားရဲ့အယောင်နဲ့ဥမာတစ်သားပေါ်ကိုတုတ်တယ်ဆိုတာဆိုတစ်သားရဲ့အယောင်နဲ့ကိုလိုချင်တဲ့အယောင်ကိုတုံးမဲ့အယောင်နဲ့ကိုဒီတစ်သားအယောင်နဲ့ခြားမှာဒီနော်ထက်သေးဖြစ်သွားအောင်သူကနောက်တစ်သားတည်းဖြစ်သွားအောင်ပြုလုပ်ပေးတယ်ပေါ့နော်တကယ်လို့ဒီစီစည်းကိုတန်တယ်တွေနော်တန်တယ်တွေမှာတုံမယ်ဆိုလို့ရှိရင်လည်းဒီခံစည်းတစ်ချက်ပေါ့နော် red outside ပေါ့နော် red outside ခံစည်းတစ်ချက်ကိုတုတ်ပေးလိုက်ခြင်းအပြင်တန်ကြီးတက်ခြင်းအနေနဲ့ကာဝယ်ပေးရပါတော့အဲ့တော့အဲ့လိုမျိုးခံစည်းတစ်ချက်တုတ်ပြီးပြီဆိုလို့ရှိရင်เนาะဒီကိုနှစ်တက်တဲ့အကြောင်းကိုစေးသားပိတ်သွားတဲ့အထိတုတ်လိုက်မယ်ဆိုလို့ရှိရင်စီစည်းတုတ်ခြင်းကเนาะပြီးဆုံးသွားမှာပေါ့အဲ့တော့နောက်ထပ်ပြောချင်တာကဒီစီစည်းတုတ်တာလေးနဲ့ပတ်သက်ပြီးတော့မှအနေချင်းလေးเนาะတွက်ပြပေးတယ်မှာဖြစ်ပါတယ်အဲ့တော့ဒီစီစည်းတုံးမယ်ဆိုလို့ရှိရင်ဥပမာဒီတကားပေါ့နော်တကယ်ရွက်ဒီပေါ့9ပေ3ပေအရွယ်ရှိတဲ့တကားတစ်ချက်ပေါ်မှာဒီစီစည်းတုံးမယ်ဆိုပါစို့နော်အဲ့ဒါတကားပေါ်မှာအရေးအတွက်10ချက်လို့ယူဆပြီးတော့တွက်ပေးနိုင်တယ်နော်အဲ့တော့ဒီစုစုပေါင်း area ရေရှာလိုက်မယ်နော်စုစုပေါင်း area ရဖို့အတွက်ဆိုလို့ရှိရင်ဒီနော်painting area ပေါ့နော် painting area ရှာလိုက်ပြီဆိုတော့ဒီစေးတုတ်တယ်ဆိုလို့ရှိရင်အတွင်းအပြင်နှစ်ဖက်ပေါ့နော်နှစ်ဖက်ရှိမယ်တကားအရေးအတွက်က10ချက်ဆိုတဲ့ကြောင့်မို့10နဲ့ညှောင်းလိုက်မယ်ပြီးရင်သူ့ရဲ့ area တကားတစ်ချက်စာမှာရှိမယ့် area က9ပေတုံညာလက်မအမြောက်တကားရဲ့ size ပေါ့နော်အမြင့်က9ပေသူ့ရဲ့အကျယ်က3ပေပေါ့နော်ဒါဆိုရင်သူ့ရဲ့ဘာရသွားမလို့ဆိုတော့ total area ရသွားမှာပေါ့နော်2 into 10 into နောက်ထပ်ပါမြောက်အောင်မယ်ဆိုတော့21အလုံးပေါင်း420ရပါတယ်နော်420 square feet စုစုပေါင်းတော့ရမယ် area စုစုပေါင်းဒီတကား10ချက်စာအတွက်9ပေ3ပေအရွယ်အစားရှိတယ်တကား10ချက်စာအတွက်ဆိုလို့ရှိရင်420 square feet ရပါမှာပေါ့အဲ့တော့ဒီ420 square feet ကို area သိပြီဆိုလို့ရှိရင်မဆက်ရှာမလဲဆိုတော့ဒီ yellow book မှာတွက်ကြည့်လိုက်ပြီဆိုရင် yellow book ရဲ့ page နော် page number 66မှာ item number 32အမှတော့ဗာပြောထားလို့ဆိုလို့ရှိရင်1000 square feet နော်1000 square feet မှာဆိုလို့ရှိရင်ဒီ ready mix space ကဘယ်လောက်ကုန်လဲဆိုရင်25ပေါင်ကုန်မယ်တဲ့ဒီပတ်တီးက4ပေါင်ကုန်မယ်လို့ပြောထားတယ်နော်အဲ့ကြတော့ဒီ420 1000 feet square အတွက်ကိုကုန်ကြမဲ့ဟာကိုပေးထားတယ်ဒီ420အတွက်ကိုလို့ချင်းနော်ရွှေရှင်းတဲ့ပုံစံနဲ့တွက်လိုက်တယ်ဒီ3ချက်တွက်လေးနဲ့ပဲတွက်လိုက်ပြီဆိုရင်အဲ့တော့1000 feet square မှာလောက်တော့ဆိုတော့နော်ဒါပိတ်ပြီးရင်တွက်လိုက်နော်ပြီးတော့ပတ်တီးတွက်မယ်နော်အဲ့တော့ ready mix ပိတ်အတွက်ဆိုရင်ဘယ်လောက်တော့1000 feet square မှာဆိုရင်ဘယ်လောက်တော့20နဲ့5ပေါင်နော်ပေါင်ခုလိုချင်တာက420 square feet မှာဆိုရင်နော်အတူတူပဲနော် feet square feet နော်တိုက်လို့ရေးလို့ရမယ်အဲ့တော့ဘာဖြစ်သွားမလဲဆိုတော့ဒီမှာနော်ရိုးရှင်းတဲ့ပုံစံနဲ့ပဲတွက်လိုက်မယ်နော်သူကအနည်းပေါ့နော်1000နဲ့စားလိုက်မယ်1000နဲ့စားလိုက်မယ်90ရာ1000လိုချင်တာက420အမြောက်85ဒါဆိုရင်သူတို့ဘယ်လောက်ရတော့လဲဆိုတော့420အစားအမြောက်90နဲ့31.5အဲ့တော့31.5ပေါင်ရတော့မှာနော်ဒီ75ကပေါင်ရှိတယ်သူက face square ဆိုတော့နော်ခြေတော့မှာအဲ့တော့ပေါင်ရတယ်ဒါပေမဲ့ကိုကပေါင်နဲ့မလို့ချင်ဘူးဂါလန်နဲ့လို့ချင်တာဒါဆိုလို့ရှိရင်ဒီဆေးရယ်နော်တဂါလန်မှာရှိမဲ့ပေါင်သေးရမှာပေါ့
ဒါပေမဲ့ကိုသုံးမဲ့ဆေးအနေထားအမျိုးအစား brand ပေါ်မူတည်ပြီးတော့မှဆေးရဲ့အနေထားပေါ်မှာမူတည်ပြီးတော့မှသူတို့ကိုဒီဂါလာမှာရှိမဲ့ပေါင်ကို6ပေါင်ကနေ12ပေါင်လောက်ထိမှန်းကြီးတွက်ချက်ပေးကြတယ်ပေါ့နော်ကိုသုံးတဲ့ဆေးမျိုးစားတွေ brand တွေပေါ်မူတည်ပြီးတော့အလေးချိန်တွေကွာဟမှုရှိတယ် density တွေ weight တွေကွဲပြားကုန်တာပေါ့နော်ဆေးမျိုးစားပေါ်တွေမူတည်ပြီးတော့မှတိတ်သေးကြတယ်အလေးချိန်တွေကွဲပြားတော့တယ်အဲ့ဒါကြောင့်မို့လို့သူတဂါလာမှာရှိမဲ့ပေါင်6ပေါင်ကနေ12ပေါင်ပြီးယူဆတယ်ဆိုတော့ပြန်ပြန်အဖြစ်10ပေါင်နဲ့ယူဆပြီးတော့တွက်လိုက်မယ်အဲ့ဒါနော်အဲ့ဒါကြောင့်မို့လို့ဒီမှာတဂါလာမှာ10ပေါင်နော်ဒါဆိုရင် 31.5 မှာဆိုရင်ဘယ်နှဂါလာရှိလဲဆိုတော့ 31.5 ကို10နဲ့စားလိုက်တော့ 3.15 ဂါလာရပါမှာပေါ့နော်ဒါဆိုလို့ရှိရင်ကုန်ကြမယ်ဒီ9ပေ3ပေရွေးစားရှိတဲ့တဂါ10ချက်စာအတွက်ဆိုလို့ရှိရင် 3.15 ဂါလာကုန်ကြမယ်ပေါ့နော်အဲ့တော့နောက်ခုဘာတွက်မလဲဆိုလို့ရှိရင်ပတ်တီးတွက်လိုက်မယ်နော်ဒီခါကျတော့ပတ်တီးကုန်ကြမယ်ပတ်တီးကဘယ်လောက်တုံးဆိုတော့သူကဘယ်လောက်ရှိတုံးဆိုတော့1000 feet square အတွက်ကို4ပေါင်ကုန်တယ်တဲ့အခုလိုချင်တာက420ဟုတ်တယ်နော်420ဆိုတော့သူ့ကိုဘာနဲ့များလာလို့ဒီနားက85ဟိုတော့လေးဖြစ်သွားမယ်သူတို့ကဘယ်လောက်ရအောင်ဆိုတော့420အစား1000ပြီးတော့အမြောက်လေး1.68 ရပါတယ်နော်1.68 က1.68 ဒွတ်ပေါင်နော်ဒါဆိုရင်1.6 ပေါင်ရမယ်အဲ့ဆွမ်းသာပြောသူလိုပဲသူကလည်းဗာနဲ့စားလိုက်မယ်နော်10နဲ့ 1.68 ကိုဗာနဲ့စားလိုက်မယ်နော်10နဲ့စားပြီးတော့ဂါလန်ခွဲတော့ 0.168 ဂါလန်ရတော့မှာပေါ့နော်ဒါဆိုရင်ပတ်တီးကုန်ကြလို့ပေါ့နော်ဒါဆိုရင်ဆေးက3ဂါလန်ကြော်ကြော်ရပြီးတော့မှပတ်တီးကတော့ 0.168 0.168 ဂါလန်ကြာတော့မှာနော်ဒါဆိုလို့ရှိရင်ဒီနေ့စီစီအကြောင်းနဲ့ပတ်သက်တာပြပြတာရယ်နမူနာပြပြတာလေးကိုဗီဒီယိုလေးကိုဒီမှာပဲနားလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်